မစ်လာနေရနေမှာတော့စံညောင်မြို့နယ်ဘရုံမလန်းရှိဆင်းရနာရှင်စံကျင်ကြောင်းစနပြကြတဲ့လူငယ်တို့ကိုမနက်9:00ခန့်ကပြစ်ခတ်ဖြိုခွင်းပြီးတဲ့နောက်ကျွန်တော်လန်းရှိစနပြလူငယ်တို့ကိုရဲနဲ့စစ်သားတွေကပြစ်မှတ်ထားဖြိုခွင်းခဲ့ကြပါတယ်ကျွန်တော်လန်းထိတ်မှာအကာရံတွေနဲ့တိုင်းကကိုင်းဆောင်ထားတဲ့လူငယ်များစုကပိတ်ဆို့ထားကြပြီးကျန်တဲ့လူများစုကလမ်းတွေထိတ်ပြီးမှနေရယူကစနပြကြွေးကြော်ကြပါ
Tama Concoma, ten young as a canga. General Lama, ten near you, sounds I need a good triabare. Tabi, General Lantimabe, leps out then at the Maduga, then sounds I need a good triabare. Begin a name in number 2 days, Yen and Setaga, Lantry and Name Yan, we are pure quay, Piacigar, a dread. Sanabia Lunga, Yaljali, Naune, Langley, Uru, Pansy, Kanga, Elu, Yemi, and Twishi, D. Pubari. ဒီကနေ့မှာတော့ကျွန်တော်လန်တပိတ်ကိုတစ်ချိန်သာဖြုတ်ခွဲခဲ့ပြီးတဲ့နောက်ခြေတက်ဖွဲကဘားကရလန်တိုင်းဘူလန်ဘက်ကိုတက်သွားပြီးတမခွန်ကွန်မ 70 ခန်းကကျွန်တော်လန်ထိပ်မှာစောင့်ကြည့်နေကြပါတယ်ခင်ဗျာ